الحمد لله وحده والصلاة والسلام على من لا نبي بعده أما بعد فأعوذ بالله من الشيطان الرجيم بسم الله الرحمن الرحيم وإذا سألك عبادي عني فإني قريب أجيب دعوة الداعي إذا دعاني فليستجيبوا لي وليؤمنوا بي لعلهم يرشدون صدق الله العظيم. लीजा अटे तदना मे स्वे मुस्लिम जी नाव पाउन खाया खुलो लम्य रमजामा चनारू लुझे मेनो मीम्या डॉ मुदो अलाउसमे के मई ठीको ना कहने नियमा अच्छा लम्या अटे पू भी चनारू रेहा नमाज दे पो फै जा रहे ठोनी लगाओ में कुरान तिलावत दे चनरु लौ जा रहे चनरु जिक्र अजगार लौ जा रहे मशी सिंहदारे चनरु अचाला म्याठ पो भी रह चनरु पीकन लूरन जा रहे ठोनी लगाओ में चनरु न्यास हुए तरा भी नमाज दे फै जा रहे टचाला रे माँ चनरु जम्भा रोजा ठाली सी भी में लम्या रमजा मा चलो चनरु टलाउ मे मको पेने अलाउसमे के अमे को चनरु ना गन जा रहे सुरो ढी लम्या हाँ अच्छा लम्या ठे पू भी रो चनरु ये अमल इबादत दे पो लौ दे लाभ से तनी आपे अलाउसमे ने नी कऊ चनरु हा अपट को ने चोजा जा रहे लाट लाभ से पा रहे ठोनी लगाओ में डीला में माँ चनोरु रिहा मिम्या डो मुदो अलाउस में ने नी सबो अल्लाह ने नी कबो चनोरु दुआरे लौ जा रहे अल्लाह ठंबा माँ चनोरु मोचो भी रो चनोरु ये अपे देगा ने अलाउस में खुन लुफो चनोरु पोको मिम्या डो मुदो अलाउस में के संत मुरे अल्लाह के पेंट हने से सी मूरे गाने चनरु लुंग छा को याबो अट चनरु अलाउस में ठंबा माँ दो आगो ले चनरु लौ जा रहे डचाउ डिगने चनो तो आने पर तभी रो अने अचे टेंप्या माफे थे जन में कुरान मामी में डो मुदो अलाउस में का अमे शिरे व इदा सा अलग इबादी अन्नी फन्नी करीब ओ गाए बंदारू रे ओ गाए बंदारू इबादी गाए चे चुनो अन्नी फ इन्नी करीब एक मोछा गा अशम्य हाँ अतेनो ने इमटा निन्नी ककमा गा अशम्य हाँ शिरो मूरे तजा मिम्या टो मुदो अलाउसमे हाँ चनरु ने इमटमा निकटे अने मा चनरु ने अटुरु मेरा शिरो मुरे चनो मैं कुरान मा अलाउस में अमे शिरे इन अल्लाह मा असाबिरी गा अशम्य हाँ सबर लौटे दूरी ने अटुरुआ शिरो मुरे लीजा डमे से मैं कम ठोनी लगाओ में इन अल्लाह मा असवादिकीन गा अशम्य हाँ तिस्सा तमारी शिरे दो गा अशम्य हाँ हला चनरु स्वादिक लुक हो रहे मैं कहने दो अरे लो यो ये छिंग गाँव से रे दूरी ने टू टू का गाँ अशम्य हाँ तुरु को कुंजी साव साव रम हो जाए तुरु ने टू का गाँ अशम्य शि रम हो रहे सर चनरु डिगने एल सुनत वल जमात चनरु ये यौ चीज हाँ मिम या रमु तो अलाउस में हाँ चनरु ने अटू मे शि रम हो रहे अलाउस में हाँ मिमी ये बंदारी ये टाउं सोमू को ले नि नि कक अने था गाने में म्यादो मुदो अलाउसमे हा चारो मुरे चनरु ये टाउ सु मुरे को अलाउसमे हा चनरु ये नियत तिरा मान गने सो ये म्यादो मुदो अलाउसमे का फीसी पी रो मुरे सो चनु मे कुरान ने माले दी अटाई में चनरु को अमे छि था रे व इजा सअलक इबादी अन्नी फ इन्नी करीब ओ गा ये जे जों अपाउनो गा ये
ဖန်ဆင်းကံကရဲ့ဘန်သာအပေါင်းတို့အတင်တို့ဒီနဲ့အတူတူငါအရှင်မြတ်ဟာမင်းနိကကမှာရှိတော်မူတဲ့ဖအင်းနီကရီဘအဂျီဘူဒါဝတ်တဒိုင်ငါအရှင်မြတ်ဟာအတင်တို့ရဲ့ဟာလာအတန်တာမှုကိုငါအရှင်မြတ်ကိုတရိယာမှုကိုငါအရှင်မြတ်စေခါနေအတင်တို့အနေနဲ့တောင်းခံမှုတွေရှိတယ်ဆိုရင်အဲ့ဒါတွေကိုဥကြီးဘုဒ္ဓအဝတ္တဒါယငါအရှင်မြတ်ဟာအတင်တို့ရဲ့အဲ့ဒီလိုတောင်းဆိုမှုတွေတောင်းခံမှုတွေကိုငါအရှင်မြတ်ဟာအပြည့်ပေးတော်မူတယ်ဆိုတော့လေးစားဓမ္မိတ်ဆွေများခင်ဗျဒီနေ့အဖြစ်ကျွန်တော်တို့ဒုအားတောင်းမယ်ဆိုရင်အဲ့ဒီဒုအားဟာအလောရှင်မြတ်ဂျေနတ်လက်ခံတဲ့အလောရှင်မြတ်နှစ်သက်တဲ့အနေထားမျိုးနဲ့ကျွန်တော်တို့ဟာဒုအားတောင်းမယ်ဆိုရင်အင်ရှာလောက်တာလားအဲ့ဒီဒုအားကအလောရှင်မြတ်ရဲ့ထံပါမှာရောက်ရှိပြီးတော့အလောရှင်မြတ်ကအဲ့ဒီဒုအားကိုကဘူလုပ်တော်မူတယ်ကျွန်တော်မြတ်ကုရ်အန်ကနောက်တနည်းမှာမြင့်မြတ်တော်မူသောအလ္လာဟ်ရှင်ရဲ့အမိန့်ရှိတဲ့ဝနဟ်နုအကရဘူအီလိုင်ဟီမင်ဟဘလီလ်ဝရီဒ်ငါရှင်မြတ်ဟာအတင်တို့ရဲ့ဒီကျွန်တော်တို့ဂုတ်မှာရှိနေတဲ့အကြောထက်ကိုမှအတင်တို့ထက်ကိုပို့ပြီးတော့နီးစက်တော်မူတယ်နီးကတ်တော်မူတယ်လေးစားတဲ့မိတ်ဆွေများခင်ဗျဒါကြောင့်မလို့ဒုအာဟာအင်တမကြီးမားလာတဲ့ကျွန်တော်တို့ရဲ့သာသနာရဲ့အစိတ်ပိုင်းတစ်ခုဖြစ်တယ်။မြင့်မြတ်တော်မူသောအလ္လာဟ်ရှင်မြတ်ရဲ့ထံပါကိုဟာလာအချို့သောအခြေအနေတွေမှာဒီဒုအာဆိုတဲ့တောင်းဆိုမှုဟာဘာတကားမှမရှိဘာဒါမှမရှိဘဲနဲ့အဲ့ဒီလိုဓာတ်ရိုက်ရောက်တဲ့ဆက်သွယ်မှုမျိုးတစ်မျိုးဖြစ်တယ်။အဲ့တော့ဒီကျွန်တော်မြတ်ကုရ်အာန်ရဲ့အခုနကျွန်တော်ရုပ်ဖတ်တရစေလိုက်တဲ့အာယတ်တော်တွေကိုဟာလာကြည့်ခြင်းအပြင်မြင့်မြတ်တော်မူသောအလ္လာဟ်ရှင်မြတ်ဟာဒုအာကိုအင်မတန်ကျွန်တော်တို့ကိုဘူလ်ပြုလက်ခံတော်မူသောအရှင်ဖြစ်တဲ့ထိုနည်း၎င်းပဲကိုရမကြီးဆလ္လာလာဟူအလัยဟိဝဆလမ်ရဲ့ဟာဒီသ်တော်တွေမှာလည်းဒီဒုအာနဲ့ပတ်သက်ပြီးတော့လာရှိတဲ့အဒုအာဟူဝလ်အီဘါဒာဒုအာဆိုတာကအီဘါဒတ်တစ်မျိုးပဲလေးစားတယ်မိတ်ဆွေများခင်ဗျဒီကနေ့ကျွန်တော်တို့နမတ်ဒီဖတ်ကြတယ်ဒါလည်းအီဘါဒတ်ပဲထိုနည်း၎င်းပဲကျွန်တော်တို့ဟာလာရိုဇာရီထားကြတယ်ဒါလည်းအီဘါဒတ်ပဲဇကာတ်တည်ပေးကြတယ်ဒါလည်းအီဘါဒတ်ပဲကျွန်တော်တို့ဟတ်ဒေးလုပ်ကြတယ်ဒါလည်းအီဘါဒတ်ပဲဆော့ဒကာရီမရှိစင်ရသားကိုကျွန်တော်တို့ပေးကြတယ်ဒါလည်းအီဘါဒတ်ပဲဒုနည်း၎င်းပဲကျွန်တော်တို့သွားရင်လာရင်လည်းလမ်းမှာခလုတ်တစ်ခုတွေ့တယ်ဖယ်လိုက်တယ်ဒါလည်းအီဘါဒတ်ပဲဆိုတော့ကောင်းသောအရာမှန်သမျှဟာအီဘါဒတ်ပဲအဲ့ဒီထဲမှာမြင့်မြတ်တော်မူသောအလ္လာဟ်ရှင်မြတ်ကတည်တဲ့ကျွန်တော်တို့ကိုတတ်မှတ်ချက်နဲ့ချပေးထားတဲ့အဲ့ဒီလိုတည်တဲ့နေ့စဉ်မပြတ်မကွယ်လှုပ်ရမယ့်ကျင့်စဉ်တွေဟာလာကျွန်တော်တို့နမတ်ပတ်တာထုံနေ့၎င်းမယ်ဟာလာကျွန်တော်တို့ဇီကေလှုပ်တာအလ္လာဟ်ရှင်မြတ်ကိုသတိရတာတာတာရာအလ္လာဟ်ရဲ့အီဘာဒတ်ကိုလှုပ်တာပစံတန်နိုင်တဲ့လူတွေဟာရှ်လှုပ်တာပစံတန်နိုင်တဲ့လူတွေဇကာတ်ပေးတာဒါတွေအားလုံးကကျွန်တော်တို့အီမန်ရှင်တွေအတွက်အီဘာဒတ်ပဲသို့တော့အဲ့ဒီအီဘာဒတ်တွေထဲမှာထည့်ပေါင်းပြီးတော့လောရမယ်နောက်ထပ်အီဘါဒတ်တစ်ခုရှိတယ်အဲ့ဒါကဒုအာပဲအဲ့တော့ကုရ်မကြီးဆလ္လာလေးဝဆလမ်ကအမိတ်ရှိတယ်ဒီဒုအာဒီလည်းပဲတီးချမဟုတ်ဘူးဒီဒုအာဒီလည်းပဲအီဘါဒတ်ပဲဒုအာဒီလည်းပဲအီဘါဒတ်ပဲအလ္လာဟ်ရှိမကိုခောက်ဝကိုးဝယ်ခြင်းပဲအလ္လာဟ်ရဲ့အမိတ်နာခံခြင်းပဲလေးစားတယ်မိတ်ဆွေများခင်ဗျအဲ့တော့ကုရ်မကြီးဆလ္လာလေးဝဆလမ်ကမိမိရဲ့ဟာလာကျွန်တော်တို့ဟာဒီသ်တော်ရဲ့နောက်တစ်နေရာမှာအမိတ်ရှိတယ်အဒုအာဟုမုခ်လ်အီဘါဒာအီဘါဒတ်ဆိုတာကလေးစားတယ်မိတ်ဆွေများခင်ဗျဒုအာဆိုတာကအီဘါဒတ်ဒီအားလုံးရဲ့ဟာလာအုံနောက်ပဲသဘောကဒုအာဆိုတာကအီဘါဒတ်ဒီအားလုံးရဲ့အရင်အမြစ်ပဲဒီကနေ့ကျွန်တော်တို့လူတစ်ယောက်ကိုကြည့်မယ်ဆိုရင်လူတစ်ယောက်မှာရှိနေတဲ့ခန္ဓာကိုယ်ရဲ့အစိတ်အပိုင်းတွေရှိတယ်အားလုံးဟာသူ့နေရာနဲ့သူတန်ဖိုးရှိကြတယ်ဘယ်အရာဝိထုတစ်ခုမှဘယ်ခန္ဓာကိုယ်ရဲ့အစိတ်ပိုင်းတစ်ခုမှဟာလာကျွန်တော်တို့မလူအပ်ဖက်နဲ့မြင့်မြတ်တော်မူသောအလ္လာဟ်ရှင်ကဒီသွင်းနေရာမှာထည့်သွင်းထားတာတစ်ခုမှမရှိဘူးအားလုံးသူ့နေရာနဲ့သူ fit လုပ်ထားတယ်အားလုံးသူ့နေရာနဲ့သူထည့်ထားတယ်ဆိုတာကသူတို့တစ်ခုတစ်ခုချင်းစီမှာအကောင်းချင်းနေရှိတယ်သို့တော်လည်းပဲခန္ဓာကိုယ်မှာရှိနေတဲ့အချို့အစိတ်ပိုင်းတွေလေးစားတယ်မိတ်ဆွေများခင်ဗျအဲ့ဒီလိုအစိတ်အပိုင်းတွေကိုကျွန်တော်တို့ဟာလာအကြောင်းတစ်ခုခုကြောင့်အဲ့ဒါတွေပျက်စီးသွားတယ်ချိုးရင်းသွားတယ်ယုံရင်းသွားတယ်ဆိုရင်ကျွန်တော်တို့အဲ့ဒီနေရာမှာနောက်တစ်ခုနဲ့ကျွန်တော်တို့အစာထိုးလို့ရတယ်
अल्लाह के तखलीक अल्लाह के फंजीम उपचे तू नगो मूला अटाई नो लीजा रमे से मैं कहना चनोरो स्वान साउं ये मैं या नहीं भी मैं अक्के अंतर ने अनी ने असाथ हो रू यारे ऐसे ही भाई ने म्याई शे वो मालूडिया माल्ला में शीरा हो सही अरे लग गो चनोरो अचान को गु जाओ लप्या द्वारे लोंगां गो मारे को गु ठीक आये वारे लप्या द्वारे सही चनोरो अरे लग गो टचो टूटा ब्लाइन ढीला दी तू ये नगो मूला ल से तो कह तू रहा तू अलग मलो हु तो दौले बे चनोरो भावे फिर अठाउ पानी रखू रहा तू गो पी दवाने ने ठोनी लगाओ मैं लूटिया छलाओ में शिव छलाओ में शिव सोलो से तू छलाओ टूटा भी रहा तू खई रे तो आलू यारे तू लंच आलू यारे तू दौले बे छलाओ से तो कह तू तू ये हम पंगा रो मैं मारो मैं हो पे मैं तू गो अठाउ पानो ने ने अचे नो अठाउ पानो फिर मैं सो ठोनी लगाओ मैं चनोरो ये वेन वे माशी निरे चनोरो ये खाना को वेन वे माशी निरे कली जा रहे सी डारे आलो हाले इमरा टैम्बू सी रे सही पाई ने पिछे दो दोले वे अरे ए जा रहे को चनोरो टकु ने टकु लो अटे अखामा सही पाई टोरो में म्यागा असा ठोलो यार उम अलूटिया नलों में काम सोलूशन नलों में चनोरो हला सठ हेलो यारे तू प्यासी तू ये लो शाम मानो वो सोलूशन तो चनोरो अखाई टा आप ये मैं आऊं चनोरो तू को टकु कुने असा ठोलो यारे ကျွန်တော်တို့ हाला အသေးမကောင်းဘူးဆိုရင်အသေးအစာထိုးလို့ရတယ်ကြောက်ကမကောင်းဘူးဆိုရင်ကျွန်တော်တို့ကြောက်ကတွေအစာထိုးလို့ရတယ်တခုမဟုတ်တခုကျွန်တော်တို့အဆင်ပြေအောင်ဖန်တီးလို့ရတော့ညာလဲခန္ဓာကိုယ်မှာအစိပ်ပိုင်းတခုရှိတယ်လေဆာဓမိတ်ဆွေများခင်ဗျအဲ့ဒီအစိပ်ပိုင်းကတခုတစုံပျက်စီးမှုဖြစ်သွားပြီဆိုလို့ရှိရင်တော့အခြားတခုနဲ့အစာထိုးလို့မရဘူးအဲ့ဒါကတော့ကျွန်တော်တို့ရဲ့အုံနောက်ပဲအဲ့ဒါကတော့ကျွန်တော်တို့ရဲ့ဟာအတိတရားတွေစဉ္ညံတရားတွေအကုန်လုံးရဗန္ဓာကြီးဖြစ်တဲ့ကျွန်တော်တို့ရဲ့အုံနောက်ပဲဆိုတော့မြင့်မြတ်တော်မူသောအလ္လာဟ်ရှိမတ်ကဒီနေရာမှာဒုအာကိုကျွန်တော်တို့ကိုဗာနဲ့ပမာပေးထားလဲဆိုတော့ဟာလာကုရမကြီးဆလလာလေဝဆလမ်ကနေတဆင့်ကျွန်တော်တို့ကိုဒီသတင်းစကားလေးကိုပါပေးတယ်အဒုအာအိုမုခလအိဘါဒလေးစားနမိတ်ဆွေများခင်ဗျအဲ့တော့ကုရမကြီးဆလလာလေဝဆလမ်ကအမိန့်ရှိတဲ့ဒီနေရာမှာအဒုအာအိုမုခလအိဘါဒဒုအာဆိုတာကအဘာဒတ်ဆိုတဲ့ခန္ဓာကိုယ်ကြီးတစ်ခုလုံးထဲမှာဟာလာဒုအာအုံနောက်တကယ်သူဖြစ်တယ်ဆင်ញံုံတရားတကယ်သူဖြစ်တယ်အတိတကယ်သူဖြစ်တယ်လီဇာဓမိတ်ဆွေများခင်ဗျဒါကြောင့်မလို့လူတစ်ယောက်ကဘလောက်အဘာဒတ်ပဲလုပ်လို့အဲ့ဒီအဘာဒတ်ဒီမှာဒုအာမပါဘူးတနည်းအားဖြင့်ဆိုလို့ရှိရင်အလောရှမက်ကထံပါမှာဟာလာဝင်ချတောင်းမှန်မယ်အလောရှမက်ထံပါမှာမိမိရဲ့အပြစ်တွေကနေပြီးတော့မှဝင်ချတောင်းမှန်ပြီးတော့မိမိရဲ့ဘဝကိုပြုပြင်ပြောင်းလဲလို့တဲ့အလ္လာဟ်နဲ့နီးစပ်တဲ့ဘဝကိုရမကြီးဆလာလေးဝဆလမ်ရဲ့ဆွန်နတ်တော်လေးနဲ့ပိုးပြီးနီးစပ်တဲ့ဘဝကိုလူတစ်ယောက်ကလိုလိုလားလားနဲ့မတောင်းခံဘူးဆိုလို့ရှိရင်သူကမိုက်မြဲမိုက်မြဲဆိုးမြဲဆိုးနေမယ်ဟာလာအမိတ်အလောရှမြတ်ရဲ့အမိတ်ကိုဟာလာတနည်းတစ်ဖုံနဲ့သူဖီဆန်ကောင်းဖီဆန်နေမယ်သို့တော်လည်းပဲသူနမတ်ဖတ်မယ်ရိုဇာထားမယ်ဇကာတ်ပေးမယ်ဟတ်လုပ်မယ်ဆိုရင်သူရဲ့အဲ့ဒီအမလ်အီဘါဒတ်တွေကတော့အလ္လာဟ်ကတော့လက်ခံလိုက်မယ်သို့တော်လည်းပဲအဲ့ဒီအထက်မှာသူစိတ်ထဲကနေလှဲ့လေလေတောင်းနဲ့ပြုပြင်ပြောင်းလဲမှုနဲ့ပတ်သက်ပြီးတော့ရည်ရွယ်ချက်ရှိရှိနဲ့အဲ့ဒီလိုမျိုးဟာလာဒွါတွေမပါဘူးဆိုလို့ရှင်သူ့ရဲ့ဒီအမလ်အီဘာဒတ်တွေထဲမှာဘာအနှစ်သာရမှရှိမှာမဟုတ်သူတာဝန်တော့ကျေသွားလိုက်မယ်သူဒွါမပါတဲ့နမတ်သူကိုသူဟာလာအခလာစ်မပါတဲ့နမတ်အဲ့ဒီနမတ်ကိုသူလူတစ်ယောက်ကဖတ်လိုက်လို့အဲ့ဒီနမတ်ဟာနောက်ကစားပြန်ဖတ်ဆရာတော့မလိုဘူးဒုံနည်းလကောက်မဲ့လူတစ်ယောက်ဟာနီယတ်မမှန်ပဲနဲ့ဒုအာမပါပဲနဲ့အလ္လာဟ်နဲ့နှီးစပ်ဖို့ဆိုတဲ့နီယတ်မရှိပဲနဲ့သူဟာတာဝန်ကျင်လူတစ်ယောက်ကဟတ်ဂျ်လုပ်လိုက်တယ်ဆိုရင်သူဟတ်ဂျ်နောက်တစ်ချိန်ကစားလုပ်เสียရတော့မလိုဘူးထိုနည်း၎င်းမဲ့သူဇကာတ်ပေးမယ်ဆိုလို့ရှိရင်လည်းဟာလာအဲ့ဒီထဲမှာတကွာအလ္လာဟ်ရဲ့ကြောက်စိတ်အလ္လာဟ်ရဲ့အလောရှမြနဲ့နှီးစပ်လူစိတ်အဲ့ဒီလိုစိတ်တွေမပါပဲနဲ့သူ့ရဲ့နှလုံးသားထဲကနေဟာလာဒီလိုဒွါနဲ့ပတ်သက်တဲ့ခံစားချက်တွေမပါဘဲနဲ့သူဇကာတ်ပေးလိုက်တယ်ဆိုလို့ရှိရင်လည်းသူဇကာတ်ကတော့မြောက်သွားမယ်သူပြန်ပေးစရာတော့မလိုဘူးသို့တော်လေကျွန်တော်အခုနပြောနေတဲ့အဘာဒတ်တွေအကုန်လုံးမှာမှတ်ထားပါဒွါမပါရင်အဲ့ဒီအဘာဒတ်တွေဟာပြန်လုပ်စရာတော့မလိုဘူးအထတော့မြောက်သွားမယ်သို့တော်အနှစ်သာရမရှိဘူးအနှစ်သာရမရှိဘူးအဲ့တော့အနှစ်သာရမရှိတဲ့အလို့ကျွန်တော်တို့ဘာကြောင့်လုပ်မှာလဲဒီနေ့ကျွန်တော်တို့ sign design ကိုဖွင့်မယ်ဆိုရင်အဲ့ဒီကနေအချိုးအမြတ်ကိုကျွန်တော်တို့စဉ်းစားတယ်ဘလောက်ဘလောက်ရင်းနှီးလို့ရှိရင်ဘလောက်ဘလောက်အချိုးအမြတ်ရမယ်အဲကျွန်တော်တို့အလုပ်တစ်ခုလုပ်မယ်ဆိုလို့ရှိရင်ဒီအလုပ်ကနေကျွန်တော်တို့စဉ်းစားတယ်ဒီလောက်ဒီလောက်လုပ်မယ်ဒီလောက်ဒီလောက်ရင်းနှီးမယ်ဒီလောက်ဒီလောက်အချိုးအမြတ်ရမယ်အဲကျွန်တော်တို့
ဖက်နဲ့တရံဝယ်ရင်တော့မှပဲကျွန်တော်တို့နိုင်တလုံးဝယ်ရင်တော့မှပဲကျွန်တော်တို့ဖုန်းတလုံးဝယ်ရင်တော့မှပဲကျွန်တော်တို့စဉ်းစားတယ်ဒီဝယ်လိုက်တဲ့အရာဟာငါ့ကိုဘယ်လောက်အကျိုးပြန်ပြုနိုင်မလဲဆိုပြီးတော့ကျွန်တော်တို့စဉ်းစားတယ်ဆိုရင်ကျွန်တော်တို့လှုပ်လိုက်တဲ့အဘာဒတ်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဘယ်လောက်ပိုစဉ်းစားရမလဲလေးစားတယ်မိတ်ဆွေများခင်ဗျဒါကြောင့်မို့လို့အင်မတန်မှဟာလာအရေးကြီးတဲ့အခန်းကဏ္ဍတစ်ခုဖြစ်တဲ့ဒီဒွာဟာဒါကြောင့်မို့လို့ကျွန်တော်တို့ရဲ့ဒွာတွေမှန်ကန်ဖို့လည်းလိုအပ်တယ်နောက်ဒွာလှုပ်တဲ့နေရာမှာကျွန်တော်တို့နှလုံးသားတွေကနေလှိုက်လှဲ့လင်းလင်းနဲ့ငါရဲ့ဒွာကိုမြင့်မြတ်တော်မူသောအလ္လာဟ်ရှ်မြတ်လက်ခံမှာပဲဆိုတဲ့စိတ်နှလုံးပိုက်ပြီးတော့မှကျွန်တော်တို့ဒွာလုပ်ရမယ်လေးစားတယ်မိတ်ဆွေများခင်ဗျဘလောက်ပြီးပဲကျွန်တော်တို့အလ္လာဟ်ရဲ့အမိန့်ကိုဖြေဆန်နေပါစေဘလောက်ကြီးပဲအလ္လာဟ်ရှ်မြတ်ရဲ့ဟာလာအမြတ်ထွက်တဲ့အလုပ်တွေကျွန်တော်တို့လုပ်နေပါစေသို့တော်လည်းပဲကျွန်တော်တို့လမ်းမှန်ရဖို့အတွက်ရည်ရွယ်လိုက်ပြီးကျွန်တော်တို့ရဲ့ဘဝတွေပြုပြင်ပြောင်းလဲဖို့အတွက်ကျွန်တော်တို့ရည်ရွယ်လိုက်ပြီးဆိုတာနဲ့ကျွန်တော်တို့တထိုင်နဲ့တစ်ချိန်နဲ့မှာစင်မန်းနဲ့နှလုံးသားနဲ့အလ္လာဟ်ရဲ့ဓမ္မမှာတောက်ပါလုပ်ပြီးဆိုရင်အလ္လာဟ်ရဲ့ဓမ္မမှာကျွန်တော်တို့ရဲ့အဖြစ်တွေကနေဝင်ချတောင်းပန်ပြီးဆိုရင်မိမိဟာလာဖြစ်စေခြင်းနဲ့ဆာနာတို့ခုကိုအလ္လာဟ်ရှ်မြတ်ရဲ့ဓမ္မကိုကျွန်တော်တို့ဒုအာအနေထားနဲ့ကျွန်တော်တို့တောင်းတော့မယ်ဆိုရင်ကျွန်တော်တို့ခေါင်းထဲမှာအမြဲတမ်းတွေးရမှာကငါရဲ့ဒွါကိုအလ္လာဟ်လက်ခံပါပဲအဲ့ဒီမှာတရဒုဒ်မဖြစ်ရအောင်အဲ့ဒီမှာကျွန်တော်တို့ဇဝေဇဝါသွားမဖြစ်ရအောင်အလ္လာဟ်ငါကတော့ဒီလောက်အဖြစ်တွေလှုပ်ထားတာပဲငါကတော့ဒီလောက်ဂုဏတွေလှုပ်ထားတာပဲငါဒီလောက်မိုင်မဲမှုတွေလှုပ်ထားတယ်ငါဒီလောက်ဟာလာအလ္လာဟ်ရှ်မြတ်ရဲ့အမိတ်ဒီမနာကမှုတွေလှုပ်ထားတယ်ငါဟာလာဒီလောက်အထိရှိုက်တန်ကအနောက်ကငါလိုက်ခဲ့တယ်ရှိုက်တန်ကနောက်လိုက်အင်းနေနဲ့ငါတလောက်နှစ်ပေါင်းများစွာငါနေခဲ့တယ်ငါအဲ့ဒွာကိုတော့အလာလက်ခံပါမလားငါတောင်းတာကိုအလာလက်ခံပါမလားဆိုတဲ့အဲ့ဒီလိုမျိုးတရဒုတ်အဲ့ဒီလိုမျိုးဇဝေဇောဖြစ်เสียရမလို့ကျွန်တော်တို့နှလုံးသားထဲမှာလုံးဝပကရည်ရွယ်ချက်တရားရခိုင်တော့အပြည့်ကိုယ့်ရဲ့နှလုံးသားထဲမှာခံစားချက်အပြည့်နဲ့ငါဒွာကိုတော့အလာလက်ခံမှာပဲဆိုတဲ့ယုံကြည်ချက်အပြည့်နဲ့ကျွန်တော်တို့ဒွာလုပ်အောင်တယ်မစီချမ်းမှာကောရမဂျီဆလ္လာလဟ်အလိုင်းမ်ရဲ့ဟဒီသ်တပုတ်လာရှိတဲ့အုဒ်အလ္လာဟ်ဝအန်တုမ်မူကီနူနာဘီလ်အီဂျာဘာအုဒ်အလ္လာဟ်ဝအန်တုမ်မူကီနူနာဘီလ်အီဂျာဘာအသင်တို့အလ္လာဟ်ဒီမှာအဲ့ဒီလိုတောင်းတဲ့ဝအန်တုမ်မူကီနူနာဘီလ်အီဂျာဘာအသင်တို့ရဲ့တောင်းဆိုမှုကိုငါမြင့်မြတ်တော်မူသောအလ္လာဟ်ရှင်မြတ်ဟာလက်ခံလိုက်လိမ့်မယ်ဆိုတဲ့ရည်ရွယ်ချက်မျိုးနဲ့အသင်တို့တောင်းပါတယ်မျော်လင့်ညံ့မမဲနဲ့အလ္လာဟ်လက်ကိုလက်ခံမယ်ဆိုတဲ့ရည်ရွယ်ချက်နဲ့တောင်းရှိကိုဆက်ပြီးတော့အမိတ်ရှိတယ်ဝအလမုအန်နလ္လာဟ်လာယစ်တဂျီဘူဒူအာအမ်မင်ကလ်ဘင်ဂါဖီလ်ကုရမဂျီဆလ္လာလဟ်အလိုင်းဝဆလမ်ကအမိတ်ရှိတယ်ဝအလမုအသင်းတို့မှတ်ထားပါတဲ့အန်နလ္လာဟ်လာယစ်တဂျီဘူဒူအာအန်နလ္လာဟ်လာယစ်တဂျီဘူဒူအာအမ်မင်ကလ်ဘင်ဂါဖီလ်နှလုံးသားတွေကနေမိလျော့မှုနဲ့ဟာလာအဲ့ဒီလိုမျိုးနှလုံးတည်နေတဲ့နှလုံးသားတွေနဲ့မျောလင်းချက်မဲ့ရီနဲ့နှလုံးသားတွေနဲ့အလတ်ထံမှာတောင်းမယ်ဆိုရင်အဲ့ဒီလိုတော့အကောအလတ်လက်မခံဘူးတဲ့မျောလင်းချက်မမဲ့နဲ့အဲ့တော့အလောရှမြတ်ကထံမှာကျွန်တော်တို့တော့လုပ်မယ်ဆိုလို့ရှိရင်သူ့ရဲ့အာသာပလေးတွေလိုရှိတယ်သူ့ရဲ့ဟာလာကျွန်တော်တို့စီမင်းလေးတွေရှိတယ်ဥပဒေလေးတွေရှိတယ်စီကံလေးတွေရှိတယ်ဒါလေးတွေကိုတော့ကျွန်တော်တို့လိုက်နာဖို့လိုအပ်တယ်ပညာရှင်မြတ်ကတင်ပြတယ်ပထမဦးဆုံးကျွန်တော်တို့တကယ်လူတယောက်ဟာဒွာလုပ်မယ်ဆိုလို့ရှင်သူ့အနေနဲ့ဝူဇူလုပ်တဲ့နဲ့ပြီးတဲ့အခါမှာဟာလာကျွန်တော်တို့လက်ကိုတည်တည်ချာချာစနစ်တကျမြှောက်တဲ့နဲ့လက်ကိုဗယံပရာပုံစံမျိုးဒီလိုကြီးတွေဟာလာကျွန်တော်တို့ဒါမျိုးတွေဒီလိုပုံစံတွေမြှောက်တာတဲ့ဆိုင်တကယ်ယူကျုံမှုအပြည့်နဲ့ကုရမကြီးဆလာလေးဝဆလာညွန်ကြားထားတဲ့ပုံစံမျိုးကျွန်တော်တို့လက်ကိုမြှောက်တဲ့အခါမှာဒီလိုခုံးနဲ့တသားတည်းရှိမယ်ဟာလာလက်နှစ်ဖက်ကိုဒီလိုမျိုးဟာလက်တန်းနှစ်ခုဒီလိုလေးကတ်ထားမယ်ဆိုတော့ဒါကယူကျိုးမှုပို့ပြီးတော့ပြည့်ပြည့်စုံတဲ့အနေအထားမျိုးတွေနဲ့ကျွန်တော်တို့တောင်းတဲ့ပုံစံဖြစ်တယ်။ဒါကြောင့်မလို့ဒီပုံစံတောင်းခြင်းဟာဒီလိုမျိုးအနေအထားနဲ့တောင်းခြင်းဟာဟာလာဒွာရဲ့အာဒါဘ်လို့ခေါ်တဲ့ဒွာမှာရှိတဲ့စီမင်းစည်းကမ်းတွေကိုကျွန်တော်တို့လိုက်နာခြင်းတစ်ခုဖြစ်တယ်။အဲ့တော့ကျွန်တော်တို့ဝူဇူလုပ်မယ်ပြီးတဲ့အခါမှာအခုနကျွန်တော်ပြောတဲ့အနေအထားလေးအတိုင်းဟာလာပခုံးနဲ့တန်းတန်းလက်တန်းနှစ်ခုကိုထိပြီးတော့ကျွန်တော်တို့ဟာလာကျွန်တော်တို့ဒွာလုပ်မယ်။အဲ့တော့ပြီးတဲ့အခါမှာလေးစားတဲ့မိတ်ဆွေများခင်ဗျာကျွန်တော်တို့ဒွာလုပ်တဲ့အခါမှာနောက်ထပ်အရေးကြီးတဲ့အချက်၃ခုရှိတယ်။အဲ့ဒီအရေးကြီးတဲ့အချက်၃ခုကိုလူတစ်ယောက်ကလိုက်နာလာပြီးဆိုရင်အင်ရှာလောသာလာသူ့ရဲ့ဒွာကိုအလ္လာဟ်ကိုဘုလုံးမယ်။အဲ့ဒါလုံးဝသိကြတယ်အင်ရှာလောသာလာ။အရေးချင်း၃ခုပန်ရှင်သူ့မှာအဲ့ဒီအရေးချင်း၃ခုရှိတယ်ဆိုရင်အဲ့ဒီလူပုဂ္ဂိုလ်တောင်းတဲ့ဒွာအလ္လာဟ်ဘယ်တော့မှမပေးဘူး။
रविजना छमिया का टीम अरे पठमा ऊजों तुमा दुआए कबूलियत लो खोरे दुआ अल्लाह उसमें लखने ढके क्वालिटी पी रहे ये चीज पी रहे अल्लाह उसमें नित्त डे दुआ में उस रागा रे अरे दुआ रे माँ पाप आया हमने सुरो अच्छे तंगु अच्छे अन्न का नमते अच्छा का अरे दुआ रे माँ इखलास पाया मैं ढके गुमा सही नलों रेगा ने बीरो माँ लाई लाई ले लेने अल्लाह ये ठंबा माँ लोंगा हो योजो मु अपी ने ढके लोलो लला ने अल्लाह माँ लोए बीरो बदु माँ टाउन दिया मशीबू अरे लो अने ठाम्यू ने चनरू टाउन आम खली दिया होगा नू टाइम मीगें शीरे सोए अरे मीगें गो ना गो खली का नू सो गो द्वारे अखा जाए भलो पहुंचना ने द्वारे लीजा रे में सुना करा तू अटुई रे माँ खली ये अटुई रे माँ तू बाई साये तू ये बाई सारे ती आतीता गो पी प्या ऑन लो नहीं माँ ती अमी वैसी रे सुरे अटुई म्यू वैसी रे तो छा दू बामा मती बाई सारे खली दिया होगा मैं इनो गो मेरा सू नीरे खली ओ माँ चनोरो मुई किंजा आने साबिर अतना ने वंचन लाउ ठीबो अरे लो खली रिया तू बाई साला भी सोई हाला माओ भी रो वे फिर से ले वे तो आ भी रो वे फिर से अरे खली हब दूधी तो आले मी किंजी वे तो आले तू ती रागा तू ये डी साला उन्हें सही गो पी प्या मु पी नहीं ना ठी अमी वे पी नहीं पी रे खा जालो से लीजा रे मैं सुमिया खमिया लूशी ले मती हूँ बामा मती हूँ खली सोर तू माँ बामा सेंजन उंडिया में शिव मैं ये लला पापा पियन भी रो पोए माठाई ने रे लूजी लू हाल लूजी तुम्हारे ने जगा प्यो नहीं ला दिखली मती हूँ दिखली नो सो वो वैडी में ये पूजा निकले में अरे तू ती रागा बाले डी में ये वे तू ये वे ना माशी निरे पूला मुंह को डी में ये वे फिफिया बीना ने राजामुलो डी में ऐसी का ने डी नो ताऊ यहाँ पु ट्वीट खू वैसी विरोध जाने अति तुम भामा मशीर हो अरे इचे माँ तू पावें चले मती रहो हला हेलो अनिठाम यो मामा तू मती रहो तू ती रनो सो वैती यदि में एजी माँ तो आए तू नो या मैं सुरा वैती अति टकू वैती कली माँ जी चने सिंजन ओली आ दिखली माँ भामा मशीर सर ठोनी लगाऊं मैं चनोरु ये गुनारी चनोरु ये अप्पी देखो पी पी नहीं माँ चनोरु ये अप्पी देखो खुन लो पी नहीं ने अशे हाँ लड़बारे वैसी रे ताजामलो चनोरु मिमी ये अप्पी देने पत्ता बीरो विंचा टाउ मैनो में सोए चनोरु अल्लाह ठंबा माँ को लो अच्छा देखो टाउ खानो में सोए चनोरु दो आलो डो में सोए अल्लाह डबारे वैसी रे अल्लाह के ढकबाव का लो बीरो मीती ढकबाव माँ में शिव चनोरु तो आज या टचा भेनिया माँ में शिव चनोरु ऊँचा जिया भेनिया माँ में शिव चनोरु टाउ सो जिया भेनिया माँ में शिव लीजा रे लुजे में पानो खमिया चनोरु ये म्योलिन जड़ी पी वा जिया भेनिया माँ में शिव चनोरु ये डोखारी वे को आमा आउलो पी नहीं ना बधू माँ में शिव अल्लाह डबारे वैसी रे सुरे अरे अटुई ने चनोरु दुआ को टाउ लीजा रे मैं सुमा खमिया राजाम लो नमते का इखलास नलाऊ नारे का ने लाई लाई ले ले ने अल्लाह छे वेंचा हला टाउ मां बीरो ला मिम्या डो मुदो अल्लाह उसमें के शीरो मामा मिमी ये लो अच्छा को टाउ ने अखामा चनोरो इखलास ही बोलो रे नाउ नमन ने अच्छा का बाल है सो लीजा रमी से मैं कहना रिस्क के हलाल लो करे हलाल साताऊ छे हलाल साताऊ को साताऊ रे हलाल बिसीरे सुजाऊ ने हलाल बिसीरे को तंग सोए रे अरे चनोरो ये निजिं दुआ साताऊ निरे अया चनोरो तंग सोए निरे अया चनोरो सुजाऊ ने अया लुराई लुराई हाँ डी तंग गुरे मावे अम्यल ले बजारे नमत टी चनोरो साताऊ जारे अरा का खाना गुरे ठेरे चनोरो तंग सोए जारे अरे तंग सोए रारी का चनोरो पवन जमा अम्याजी वैसी जारे ओ माँ चनोरो ओवे सारे वे जारे चनोरो तंग सोए जारे चनोरो हला पसा ने शीरे ऐठे का नहीं चनोरो ठो तंग जारे ठोनी लगाओ में चनोरो चनोरो ये तंग सोए मूरे चनोरो ये नेपे माँ अम्याजी शीरे टखा भी अमीरो अरे ठा पोवी रो अल्लाह का चनोरो को दावलत पे राले अरे ठा पोवी रो चनोरो को हला अल्लाह भगा ने चनोरो को छिम्य मूरे थे ला रहे सोए लुटिया का को तो ना ठा पोशिया ना रहे अखामा चनोरो सुझाऊं जा रहे अरो साताऊ रे साताऊ वे फिर से चनोरो तों सोए नी रे यारे वे फिर से चनोरो सुझाऊं नी रे यारे वे फिर से आलो हा हलाल फिर कामे आलो हा हलाल फिर कामे अरे मा भारखू मा हराम पालू में आऊ अरे माँ हराम पादवा भी सोए
40 ရာတည်းမိတ်ဆွေများခင်ဗျာအလောက်ရှိမြက်ကဒီကျွန်တော်တို့ပေးကမ်းမှုမှာအလောက်ရဲ့ရရောမှုဟာဘာတန်တရားမှမရှိဘူးလူတစ်ယောက်ကဘယ်နယ်ပယ်မှာစူးစမ်းမလဲအဲ့ဒီနယ်ပယ်မှာအလောက်ကအောင်မြင်မှုပေးမယ်ကျွန်တော်တို့ဟာရမ်နဲ့စူးစမ်းရဲဆိုရင်အလောက်ကအဲ့ဒီဟာရမ်နယ်ပယ်မှာအောင်မြင်မှုပေးလိမ့်မယ်သို့တော်လည်းပဲအဲ့ဒီနယ်ပယ်မှာအောင်မြင်ရင်လည်းမြင့်မြတ်တော်မူသောအလောရှိမြတ်ကတစ်နေ့တစ်ချိန်ကျွန်တော်တို့ကိုပြန်ပြီးတော့မှအလာကဟာလာလွတ်ထားတဲ့အတိုင်းတာကုံသွားလို့အလာကျွန်တော်တို့ကိုပြန်ပြီးတော့ဆွဲပြီဆိုရင်အင်မတန်ကြောက်ဖို့ကောင်းတယ်။ဒါကြောင့်မလို့ကျွန်တော်တို့ဘယ်နယ်ပယ်မှာပဲဖြစ်ဖြစ်ဘလို့ပဲမေဟနတ်လုပ်သည်ဖြစ်စေဘလို့ပဲစူးစမ်းသည်ဖြစ်စေအဲ့ဒီနယ်ပယ်ဟာဟာလာနယ်ပယ်ဖြစ်ဖို့လိုတယ်။သူနေ့တကောင်းမယ်ဟလာရူစီဟလာရီဇစ်ဟလာအစာအတော့တွေကျွန်တော်တို့စားတော့ဖို့လိုအပ်တယ်။ကျန်တော်မြတ်ကုရ်အာန်နဲ့မှာမြင့်မြတ်တော်မူသောအလ္လာဟ်ရှ်မြတ်အမိတ်ရှိတယ်။မိမိရဲ့နဗီတမန်တော်တွေကိုအလ္လာဟ်ရှ်မြတ်အမိတ်ရှိတယ်။ယာအိဖရုဆူလူကုလူမင်နတ်တွယ်ဘာဒီဝါအမလူဆွာလီဟာ။နဗီတမန်တော်တွေဆိုတာကကျွန်တော်တို့အားလုံးသိကြတဲ့လူသားတွေထဲမှာအမြင့်မြတ်ဆုံးအဖန်ဆင်းခံဖြစ်တယ်။ဘာအဖြစ်မှမရှိတဲ့လူပုဂ္ဂိုလ်တွေဖြစ်တယ်။သို့တော်လည်းပဲသူတို့ဒီပင်ကိုလည်းမြင့်မြတ်တော်မူသောအလ္လာဟ်ရှ်မြတ်ကကျွန်တော်တို့ကိုကျွန်တော်မြတ်ကုရ်အာန်နဲ့ကနေပြီးတော့မှအတိပေးနေတယ်အသင်တို့တာမန်ငါရှန်ကလူသားတွေခဏထအောင်နဗီတမန်တော်တွေကိုတော်မှငါအရှင်မြတ်ဟာဟလာလူစီကိုစားခိုင်းနေတယ်ယာအယူရုဆူလူကုလူမင်နတ်တွယ်ဘာအိုငါရဲ့ရဆူတမန်တော်အပေါင်းတို့အသင်တို့ဟာအစာအတော့တွေရှာဖွေစားတော့တဲ့အခါမှာဟလာလူစီကိုငါအရှင်မြတ်ပေးကန်ဟလာမှုတွေတဲကမှရှာဖွေတဲ့အခါမှာဟလာလ်နီးစနစ်နဲ့ဟလာလ်ရိုစီကိုအတင်းတို့ရှာစားကြဝါအမလူဆွာလီဟာအဲ့ဒါပြီးတဲ့အခါကျလို့ရှင်အတင်းတို့တူတော်ကောင်းကျင့်စဉ်တွေကိုကျင့်ကြံစောင့်တည်ကြတနည်းအားဖြင့်ကောင်းတဲ့အလုပ်တွေကိုလုပ်ကြဆိုတော့ကောင်းတဲ့အလုပ်တွေကိုလုပ်ချင်းဆိုတာကိုတော့မှနောက်မှပြောထားတယ်ပထမဦးဆုံးပြောတာကဟလာလ်ရိုစီကိုပြောတာဒါကြောင့်မလို့မဖက်ဆယ်သာသနာပညာရှင်များကတင်ပြတဲ့ကျမ်းတော်များကုရ်အာန်ကိုအကျယ်ဖွင့်ဆိုတဲ့ညီကဖွင့်ဆိုတဲ့ပညာရှင်တွေကဘာတင်ပြတယ်လဲဆိုတော့နဗီတမန်တော်တွေဒီကိုပင်လေမြင့်မြတ်တော်မူသောအလ္လာဟ်ရှ်မြတ်ကဟလာလ်ရိုစီစားပြီးတော့မှသူတော်ကောင်းကျင့်စဉ်ကိုလှုပ်ခိုင်းနေဆိုရင်အဲ့ဒီနှစ်ခုရဲ့ချိတ်ဆက်မှုကဘလောက်ကြီးမားတယ်လဲဆိုရင်လူတစ်ယောက်ဟာဟလာလ်ရိုစီမစားတော့ဘူးဆိုရင်ဟလာလ်လုပ်ငန်းကိုမလုပ်တော့ဘူးဆိုရင်ဟလာလ်ဝင်ဝင်နဲ့သူ့ဘဝမလဲပတ်တော့ဘူးဆိုရင်သူဟာသူတော်ကောင်းကျင့်စဉ်မလုပ်နိုင်တော့ဘူးသူဟာသူတော်ကောင်းကျင့်စဉ်ကျင့်ရတယ်သူဘရောမှမလုပ်နိုင်တော့ဘူးသူထဲမှာမတမာမှုတွေ၊ယုံမာမှုတွေ၊စိုးသွမ်းမှုတွေအားလုံးဟာတနည်းတစ်ပုံနဲ့စိတ်ဝင်လာနိုင်မယ်။ဒါကြောင့်မလို့အင်မတန်မှဒါကသတိထားရမယ့်ကိစ္စဖြစ်တယ်။ဒါကြောင့်မလို့လူတယောက်ဟာလာလိုစီရှာဖွေစားတောက်ချင်းမပြုတ်ဘဲနဲ့သူ့တွာဘလောက်ပဲလှုပ်လို့အလောရှိမကသူ့ရဲ့တွာကိုလက်ခံမှာမဟုတ်ဘူး။လူတယောက်ဟာဟာလာဘလောက်ကြီးပဲသူ့အနေနဲ့ငိုယိုပြီးတော့အလ္လာဟ်ရှ်မြတ်ကထံပါမှာသူတို့ဝါပဲလို့လို့သို့တော့သူ့မှာအခလားစမပါရင်တကယ်နှလုံးသားတွေကနေလှိုက်လှိုက်လဲလဲအလ္လာဟ်ဒီမှာတောင်းခံနေဆိုတဲ့စိတ်ဓာတ်မျိုးမပါရင်သူ့တို့ဝါကိုဘလုံးမဖြစ်ဘူးသူ့တို့ဝါအလ္လာဟ်ရှ်မြတ်ရဲ့ထံပါမှာလက်ခံမှုမပြုဒါကြောင့်မလို့နှလုံးသားနဲ့ဆိုင်တဲ့ကိစ္စဖြစ်တဲ့တာကလူတစ်ယောက်ကိုအပေါ်ယံကြည့်ပြီးတော့ဟာသူကတော့ငိုနေတာပဲသူကတော့တော်တော်ကြီးကိုဟာလာအလာချစ်တဲ့ဘန္တာတယောက်ဖြစ်မှာပဲဒီပုံကိုပဲပုံစံတော်ကိုကြည့်ရင်သူတို့ကတောင်းတဲ့ပုံစံတော်ကိုကြည့်ရင်ဘလောက်လှိုက်လိုက်လဲလဲနဲ့ဘလောက်ဟာလာအလောင်းရှမြက်ကချစ်စိတ်တွေလွှမ်းမိုးပြီးတော့ကြောက်စိတ်တွေလွှမ်းမိုးပြီးတော့တောင်းတဲ့သူကဖြစ်တယ်လေကျွန်တော်တို့အပေါ်ရင်ဘရောမခံမှလို့မရဘူးဒါကနှလုံးသားနဲ့ဆိုင်တဲ့ကိစ္စဖြစ်တယ်သို့တော်လည်းပဲကျွန်တော်တို့ရဲ့ခန္ဓာကိုယ်အနေထားနဲ့ကျွန်တော်တို့ရဲ့အပြုမှုကျွန်တော်တို့ရဲ့မျက်စိတွေကနေဟန်ဆောင်ပြီးတော့ပဲဖြစ်ဖြစ်ကျွန်တော်တို့မျက်ရည်ကျတယ်ဆိုရင်တော့မှပဲအလ္လာဟ်ကအဲ့ဒီဟာကိုအလကားတော့မလုပ်ဘူးလေးစားတမိတ်ဆွေမခင်ဗျာတနည်းတစ်ပုံနဲ့အဲ့ဒီမျက်ရည်တွေကိုအကြောင်းခံပြီးတော့နောက်ပိုင်းကျရင်အလ္လာဟ်ရှင်မြတ်ကအီခလတ်စိတ်စေတနာမှန်ကန်သွားနဲ့တကယ်လှိုက်လိုက်လဲလဲတောင်းတတဲ့စိတ်ဓာတ်မျိုးအလ္လာဟ်ထဲကောင်းထည့်ပေးလိုက်လိမ့်မယ်သို့တော်လည်းပဲတကယ်အရေးကြီးတာကတကယ်လိုအပ်တာကနှလုံးသားထဲကနေလှိုက်လိုက်လှဲလှဲနဲ့တောင်းတဲ့ဒွါအဲ့တော့အခလတ်ပါရမယ်နောက်တစ်ခုကကျွန်တော်အခုနပြောသလိုဟလာဟလာလန်တိုင်ဘာတကယ်ကျွန်တော်တို့ဟလာလူစီနဲ့စားတောက်တဲ့ပုံစံမျိုးတွေရှိရမယ်အဲ့ဒါမှပဲကျွန်တော်တို့ရဲ့ဒွါးကိုမြင့်မြတ်တော်မူသောအလ္လာဟ်ရှ်မြတ်ကလက်ခံလိုက်ဟာရမ်ရိုစီနဲ့ပတ်သက်ပြီးတော့လူတစ်ယောက်ကဟာရမ်စားပြီဆိုရင်ဟာရမ်စားပြီဆိုလို့ရှိရင်ဘယ်လောက်အထိဟလာဟာဒီသ်တော်မှာလာရှိတယ်လဲဆိုရင်ကုရ်အန်မကြီးဆလ္လာလဟ်အလမ်အမိတ်ရှိတဲ့မန်အကလလုကမတ်မင်ဟာရမ်လူတယောက်ကဟာရမ်
हराम डकू साला बीस होए मन अकल लुकमतम मिन हराम हराम डकू साला बीस होए लीजा डलू जे में पाउन खम्या अरे हराम के सोजू का चनोरू को भला उठी हला भला चंद अंदर ले सोए अरे हराम के डी हराम लुकमाली टकू हराम हला अलौ ली टकू ठमे सोए ठमे अलौ टकू मौ सोए हला मौ टफे बो सो मन अकल लुकमतम मिन हराम डी हराम टकू तलौली सालाई भी सो ये ने लीजा रे मेसी में क्या कुरान जी सल्लल्लाहु अलैहि वसल्लम मेसी रे लम युक्बल मिन हु सलात सलात अरबाईन लैला ये पाउन लीज है टीटी में मिया तो मुदा अल्लाह उसमें तू नमाज गोल में काम हुए भला चाउपु कौन है लुटिया हा हराम रोजी सालाई भी सो ये थमें डबगाम हो मौत अच्छा महो हेंड बोए महो हराम रोजी टेगा मा हराम ने शारहारे ठमें बोए रेगा मा ठमें टलो अरे इटाइम में मौत अच्छा ठेगा मा मौत अपे अरे लाओ ले साला इटाने रे ये पाऊं ले जे डीडी तू ये नमाज मिम्या तो मुझे अल्लाह उसमें लम खाऊं तजाम बोलो चनोरो हलाल रोजी शाबु शासाबु इमरान ये चीज देखने चनोरो सोसाइटी मा चनोरो ये पाऊं इंचे मा ကျွန်တော်တို့ရဲ့မွတ်စလင်ပဝန်းကျင်ကိုကျွန်တော်တို့လေ့လာကြည့်မယ်ဆိုရင်ဟာရမ်ရှာဖွေစားတော့တဲ့ပုံစံတွေကျွန်တော်တို့အများကြီးတွေ့ရလိမ့်မယ်။ညောင်များစွာသောကစ်တွေကျွန်တော်တို့စီလာတယ်။အဲဒီလိုမျိုးအခြေအနေတွေကျွန်တော်တို့ကြုံရတယ်။ကျွန်တော်တို့အကြောင်းအချင်းတွေကိုတေချာဟာလာဘာကြောင့်ဒီလိုဖြစ်တာလဲဆိုတဲ့အချက်ကိုကျွန်တော်တို့တေချာလေ့လာကြည့်တဲ့အခါမှာနောက်ဆုံးသူ့ရဲ့ဝင်ငွေတွေထဲမှာဟာရမ်နေဖြစ်နေတယ်။တချို့လူပုဂ္ဂိုလ်တွေဆိုရင်တကယ်ဒင်းသားတွေတကယ်ဘာသာရေးသမားတွေကျွန်တော်တို့အပေါ်ယံကြည့်မယ်ဆိုလို့ရှိရင်တော့ဟာဘာသာရေးသမားတွေနမတ်ဖတ်နေတယ်၊ရူဇာထားနေတယ်၊ဒီပုဂ္ဂိုလ်တွေဗလီနဲ့အဆက်အသွယ်ရှိနေတဲ့လူတွေဟိုဘယ်လိုခေါ်မလဲဒီနဲ့ဝေးနေတဲ့ပုဂ္ဂိုလ်တွေမဟုတ်ဘူး။တိုးတော်လည်းပဲသူတို့ရဲ့တစ်ခါကကြာရင်အဲ့ဒီလို family kiss တွေကျွန်တော်တို့စီရောက်လာတဲ့ဆရာကြီးလောက်ပေါင်းဒီပြဿနာတက်လာပြီဆရာကြီးလောက်ပေါင်းဒီလိုအခက်အခဲဖြစ်လာပြီဆရာကြီးဒုဝါလေးပေးပေါင်းဆိုတော့အဲ့ဒီလိုဟာတွေကျွန်တော်တို့အဲ့ဒီခါကျရင်ကျွန်တော်တို့မေးလိုက်တဲ့အခါကျလို့ရှိရင်များသောအဖြစ်ကျွန်တော်တို့တွေ့ရတဲ့အဲ့ဒီလိုမိသားစုတွေအဲ့ဒီလို family တွေမှာသူတို့ရဲ့ဟာလာဝင်းဝင်း background တွေကိုကြည့်လိုက်တဲ့အခါကျလို့ရှင်ဟာရမ်ပုံစံတွေအများကြီးရှိတယ်လုပ်ငန်းလဲပတ်မှုအရာမှရှိတယ်အဲ့ဒီအတိုင်းပဲကျွန်တော်တို့ company share ခန္ဓာတွေမှာဆိုရင်တချို့တွေအဲ့ဒီလိုမှန်မှန်တဲ့ပုံစံမျိုးတွေနဲ့ရှိတယ်ဒိုနီ၎င်းပဲဆိုင်ဖွင့်ထားတယ်ဆိုရင်ဆိုင်မှာမှန်မှန်တဲ့ပုံစံမျိုးတွေရှိတယ်အဲ့တော့ကျွန်တော်တို့ရဲ့ ਨੇ ပယ်မှာတော်တော်များများမှာကျွန်တော်တို့လေလာကြည့်မယ်ဆိုရင်ဟာရမ်ရိုစီတော်တော်ကြဲကြဲပြင်းပြင်းနေဖြစ်နေတယ်။ဒါကြောင့်မို့လို့ဒါတော်တော်ပဲသတိထားရမယ်။အချက်ဖြစ်တယ်လေးစားတဲ့သာသနာမိတ်ဆွေများခင်ဗျ။တခါကကိုရိုမြတ်ကြီးဆလ္လာလာဟူအလัยဝဆလမ်ကိုဆွာဘာများနဲ့အတူတူကိုရိုမြတ်ဆလ္လာလာဟူဆလမ်ရှိနေစဉ်မှာကိုရိုမြတ်ကြီးဆလ္လာလာဟူဆလမ်အမိတ်ရှိတယ်ချင်းတစ်ချင်းရောက်လာလိမ့်မယ်တဲ့အဲ့ဒီအချိန်မှာငါရဲ့အမတ်တို့အမတ်သားတွေအလတ်ထံပါမှာဒွါလုပ်မယ်ဆိုရင်မြင့်မြတ်တော်မူသောအလ္လာဟ်ရှင်မြတ်ကသူ့ရဲ့ဒွါကိုလက်ခံမှာမဟုတ်ဘူးတဲ့အဲ့တော့ဆဟာဘာမြတ်ကဆောရကတက်တဲ့ယာရဆူလလာဒါကဘလို့ဖြစ်မှာလဲအလ္လာဟ်ရဲ့ဟာလာအလ္လာဟ်ရဲ့ဘန္ဒာတွေဖြစ်တဲ့ကိုရိုမြတ်ကိုလည်းသူတို့ကနဗီအဖြစ်လက်ခံကြတဲ့ကိုရိုမြတ်ရဲ့အမတ်လည်းဖြစ်တဲ့အစ္စလာမ်သာသနာဝင်နေဖြစ်တဲ့အီမန်ရှင်နေဖြစ်ပါလျက်သူတို့ဒွါကိုအလ္လာဟ်ကဘာကြောင့်လက်မခံရမှာလဲကုရမကြီးဆလ္လာလ္လာဟူအလိုင်းကိုထပ်ပြီးတော့သူတို့ကမရှင်းတဲ့အပေါ်မှာရှောက်ထားတယ်အဲ့တော့ကုရမကြီးဆလ္လာလ္လာဟူအလိုင်းကအမိတ်ရှိတဲ့ဝမလ်ဘဆူဟူဟာရမ်န်သူတို့အဝတ်တွေကဟာရမ်ဖြစ်နေလိမ့်မယ်သူတို့ဝတ်ထားတဲ့အဝတ်တွေကဟာရမ်ဖြစ်နေလိမ့်မယ်ဝမတအမဟူဟာရမ်န်သူတို့စားနေတဲ့အစာအတောက်တွေကဟာရမ်ဖြစ်နေလိမ့်မယ်ဝမရှရဘူဟူဟာရမ်န်သူတို့တောက်နေတဲ့အရာတွေကဟာရမ်ဖြစ်နေမယ်။လီဇာရဲမိတ်ဆွေများခင်ဗျာဖအိုင်းနာယုစတဂျာဘူလီဇာလေးအထီလိုဖြစ်နေတဲ့နောက်တော့သူတို့တို့ကအလဘလိုလက်ခံပါလေတဲ့။သူတို့တို့ကအလဘလိုလက်ခံပါလေ။လီဇာတဲ့သာသနာမိတ်ဆွေများခင်ဗျာဒါကြောင့်မလို့ကျွန်တော်တို့ရဲ့ဒွါရီဒီကနေ့ကျွန်တော်တို့ complain တွေတက်ကြတဲ့ဆရာကြီးကျမတို့ကတော့ဒီဒွါတောင်းနေကျမတို့တို့ကကဘူလ်မဖြစ်ဘူး။တချို့မျိုးသမီးတွေကျွန်တော်တို့စီကိုဖုန်းဆက်တယ်ဆရာကြီးဒွါလေးပြပအောင်ကျမတို့အိမ်ပိုင်းလိုချင်တဲ့အမျိုးသမီးတွေမှာတော်တော်များများဒီ case လေးတွေရှိတယ်သူတို့မှာပို့ပြီးတော့ဟာလာ
लो अपूरी म्यार है ले तो मिदाजू ने पत्ता ला रहे अखा चलो शे आ द्रो ताद मेरे ची ला विद्रो मा ऐ माइंड लो मशी हु ऐ गा ऐ गा बोआ ने तो छुरे म्यार ऐ लो म्यू ने निजा रहे तो आ निजा रहे डा चनो अप्य प्य म्यार ही रहे हैं मा डा टकु को बे चनो स्वेट हो गया सो रो अरे लो म्यू रे चनो रो जिला में सियाई चमारो दोवारो लो डा बे सियाई अला मपे दे हु ने म्यार ही शिने भी हो सा भी इनाउ चा रहे ने दी लो म्यू ऐ गा बोआ ने ने निजा रहा सो रो लीजा डे तादना मे से म्या खम्या अरे लो अख खे अच्छा डारे चनो रो मा म्या ही शी रे दो दो ले बे चनो रो दो आ रे हला न्या जिन लो नहीं बाली है नी जिन लो नहीं बाली है नमाज थे मा लो नहीं बाली है चनो रो ये इबादत दे टकू मा मा मचा पी भावे लो लो चनो रो लम्या आउ भी दो आ लो नहीं बाली है चनो रो ये दो आ रे अल्लाह बाजा कबूल मा लो डाले अल्लाह बाजा लम खाना ले राजा मलो दी इच्छा तुम जहाँ इमरान ये चीरे चनो रो ये दो आ रे लखन वो उठे चनो रो कुराई अरे ये चीन तुम को पंशी ने भेगा में नंबर टे अच्छा का चुनाव अगुना प्योर दो इखलास माया में चुनाव हालात नलों ना रे गाने हिला ले हिले ने अल्लाह के ठंबा मा टाउन ने लूपो गुरी पे तो आया में नंबर ने अच्छा का चुनाव हालाल रोजी को शासाया में चुनाव ये नौकानी ठोड़े हालात दो आ रही है चुनाव ये नौकानी ठोड़े अल्लाह ठंबा मा टाउन ने आ रही है अरे लोग यूं नौ हाथ तंजे नहीं आ में चुनाव ये नौ मा हराम ने पत्ता भी रोबा अंगू इतना मामसी आओ अरे लोग यूं अनिधारी चनरु चूजा लावी सोएं इंशाल्लाह ताला चनरु ये दुआ को अल्लाह लखा ना ले में नमत्ते का चनरु चूजा बोल रहे चनरु कोराइन प्यू भी बोल रहे चनरु ये दुआ रे प्यू भी बोल रहे सोहाबारी एक है मां सोहाबारी लोग खेरे दुआ तभी इन ठोनी लगाओ में चनरु ये पिन्यासी जी रे चनरु ये अकाबिर रे चनरु ये तुरोजी हर चनरु ये गाँव गाँव अरे लोलू पोकूरी माँ तुरु लम्या उलाई डाने तुरु हम मुस्तजाब दावा लुखोरे ढगे हाला लम्याल ढाने अल्लाह का तुरु ये दुआ को कबूल लो डे लखने सर तुरु माँ दी ये छेन तोंगु टेन भी चब भी शील हो जाए राजा हम लोग दिखे दी खामाले इंशाल्लाह ताला अरे लो लूपो गोरी शीरे सोये मिम्या डो मुदो अल्लाह उसमें का अरे लो लूपो गोरी ये दुआ को अल्लाह लखना मुरे राजा हम लोग लीजा डमे सुम्या खम्या नमत ने अच्छा चनो प्यो भी वावी अगु नमत तो उछा लेको प्यो जने नमत तो उछा करो बाले सरो चनोरु गुनारे का निशावा में गुनारे का निशावा में चनोरु ये हाला लोशा मुरी चनोरु ये प्यो सो मुरी चनोरु ये हाला अन्य इधाएं अप्यो उमु अप्यो सो चनोरु ये निजें दुआ लोशा मुराएं हाँ गुनागा ने किन से बीरो टन नाइन दलाओ तकोवा को लकाइन ठारे लुपो गुरी पिया में अरो अरे लो लुपो गुरी फिर दुआ भी सुन चनोरु माता को आशी ला भी सुन अल्लाह चाव से शी ला भी सुन चनोरु गुनारी का निशान ला भी सुन चनो हला चनोरु ये बस चनोरु ये टूई चनोरु ये नलों ना चनोरु ये लड़े चलाओ डे डारे आलों हाँ गुनारी का ने किन से बीरो चनोरु गुनारी का निशान बीरो चनोरु को चनोरु काऊ को दूरी रे मावे निमों बीरो अरे लो म्यो चनोरु खाना गोजी को हला अल्लाह नित्त दे पोंजरा क्वेट है गु चनो रू ठे लाई भी सोए ले जा रहे लुजे में पाउनो खड़ा चनो रू ये दुआ अल्लाह लखने में इमरान में चौचा रे वली तुरा जिन्नी तबाह फिर हजरत इब्राहिम में इब्राहिम बिन अधम रहमतुल्लाह अलैहि तक हैं और इब्राहिम बिन अधम रहमतुल्लाह अलैहि तक हैं ते ये तू गो लुटिया का मीर चनो रे दुआ अल्लाह थम्बा मा चनो लोजने सहना टखू गो चनो अल्लाह थम्बा मा टाउन अहू रेडी चनो दुआ अल्लाह कबूल मलो दुई बूरे भाजा उले रे चनो ले अल्लाह थम्बा मा दुआ टाउन आ फेरे ढबे में चनो दुआ अल्लाह कबूल मलो बूरे अरो इब्राहिम इब्ने अधम रहमतुल्लाह अलैहि तकेंगा बा मैं शीत ले सरो ऐ रे बाजा अल्लाह दुआ कबूल मलो उतले सो ही ने मेनू का अल्लाह गुरो यों जी रे ली रे अल्लाह गुरो यों जी रे तो दो है अल्लाह ये सखाओ नाम ठाउ जाओ अल्लाह गुरो यों जी रे अल्लाह के सखा नाम ठाउ तुम खुदा को तो मानते हो मगर खुदा की नहीं मानते अरे खुदा को मानते हो तो वो अल्लाह गुरो यों है अल्लाह डबा रहे सिरे अल्लाह दीदा लिए चनो रू गो कुंजी साउ छाउ रे अशेम फिरे अल्लाह दीदा लिए चनो रू अख खे गो पी ले सिरे अशेम फिरे
अल्लाह दी दलीन दी दुनिया लोग आजी को फंसें ढा रहे चनोरू ये शिंजे तेजे आलो हाँ अल्लाह इल्लत है माफ़ शरे अल्लाह ये अमें मशीब है ना खाना कुमा हला भाट कुमा हला चनोरू जो प्याऊने मुझरा में फिर लाने हु चनोरू ये दुनिया लोग आई तो खूलो माँ मीडी प्याऊने मुझ सो अल्लाह ये अमें ने बे फिरे सादे फिर बोनो चनोरू अल्लाह ने पत्ता पीरो अकोलों यूं जा रहे अल्लाह को तो मानते हो मगर अल्लाह की नहीं मानते अल्लाह गुरु जो ने दो दो अल्लाह प्योर हारे यारे गुरु चनो रू मैं यूं जाऊँ लम खा जाऊँ अरे बाह में यूं ना ले हज़रत इब्राहिम इब्न अधम रहमतुल्लाह अलैह तक कहेंगे बाप यो दले सरो इन उरे अल्लाह का जहन्नम प्यार आ रहे रे डीलो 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 चिंज ने लो ये डीलो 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 लो डी लो ये जहन्नम तो आया मैं तभी मैं जहन्नम गुरु यूं ने जहन्नम मतवाबू उठो को बदुमा मचूज आ जाबू अरे जहन्नम तो आमे लंगू वे आलू शाव जा रहे ढीलान शाव ये जहन्नम तो आमे सुरागो जोने दो दूध ओले वे अरे लंगू वे शाव नहीं जा रहे ठोनी लगाओ में जन्नत को अल्लाह का प्यार है जन्नत का ढीलान ढीलान छे दे जन्नत को ढीलो ढीलो चेंज इन चेंज या दे सऊदी में सो जन्नत तो आया में अल्लाह उसमें का अरे लो प्यो था भी में अतेनो हाँ अरे अलो डी को मलो फेने लीजा डे में सुमिया खमिया जन्नत का नहीं चौखाई भी तो आने जा रहे हैं अल्लाह का जहन्नम तो आया में लंज ही नहीं प्यार हारे डारे मलव ने लव ये जहन्नम तो आया में दो दौले चनोरो अरारी को लव बीरो जहन्नम को मियाना मुनी रे जन्नत ने पत्ता बीरो ले अल्लाह उसमें का प्यार ठान जा रहे धारे डी लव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  में से जन्नत तो आया में दो दौले चनोरो अरी लव डी मलव फैने जन्नत को चौखे ना रहे तेजेंदिया ने पत्ता बीरो अतेनो आलो यों जा रहे तभी मैं तेजेंदिया को बदू माँ असेंदे मैं बियन था जा उरे अतेनो ये लड़े ने अतेनो ये हला मिताजू हुए ने को अतेनो कोराएं मिजी रे को ठहने जा रहे तभी मैं अरी गाने अतेनो ताऊ का टिया मैं आ जा उरे सरो अरी लो अनेठा रे फिला भी सो ये ने अरी लो म्यू खान यू जड़े अरी लो चेंचें आठों मूरे ने अरी लो अमु अचें जोरे को अतेनो लकाई ठा भी रो अल्लाह ठंबा मा टाउन बादुआ अल्लाह का लखा माले जाम लो लीजा डे में सुमा कमिया चनोरो अकुलो इमटा मुम्या लारे लम्य रमजा मा म्या म्या जो आदो अमल इबादत दी तचार ला म्या ठे चनोरो पोलो जा रहे अरे लो लो डे निया मा दुआ गोले अचार ला म्या ठे चनोरो पोलो जा रहा फिरे तजाम लो चनोरो ये दुआ रे अल्हादा अच्छी नहीं में फिया चनोरो लम्या उड़ाए मिम्या डो मुदो अल्लाह शुम्या लखने दुआ म्यू फिया चनो रु चूजा बोल लो अब आ रहे म्याओ म्याओ सो आदो अल्लाह ये अच्छे तो अल्लाह ये बंदा रे हाँ अल्लाह चनो रु के टाइम मारी लो लुपो कोरी शी रे अल्लाह उसमें के अच्छे देतरु नलो ना रे माँ पीछा बीरो हला अप्पे देगा ने शाओ जेम बीरो अल्लाह नित्ते दे बोवा गु तरु कौंसों ने अपो माँ मिम्या डोंबु दो अल्लाह उसमें का तरु लम्याओ लाई डाने तरु को अल्लाह बी लाई डे तरु लम्याओ लाई डाने मम्याओ लेने पोंगरा म्यो ने चनो रु ये ट्वीरे चनो रु ये खाऊ नहीं रहे माँ मसीन ना मी रे पौधना म्यूरी ने मिम्या तो मुदा अल्लाह उसमें का तुरोगो अकुएगा ने अरी लो अकु नहीं रे म्याजी पी रा शीरे अच्छे प्यार रे तमाई ने ची भी म्याउ म्याज आ शीरे चलो अच्छे प्यार ले रुको को टेंपर आवे ने कौन चोमे हजरत अल्लाह मा इब्ने जाउजी रहमतुल्लाह अलैहि तक है तो ये साउ फिरे सिफत सफवामा अच्छे प्यार ले रुको ये तरह इमन चो जा ला रे पिया सिंह दुआ फिर इमाम लाइसिब ने साद रही मोहल्ला ठी पिया सिंह जी का टे हज द्वार है हज द्वार है खामा हज द्वार ही न लामा हज के चीन से ने गो तू साउथ डी बो उठो को तो आने लैम टने या माँ तू टाउन टाउन गो टूट रहे जबले अभी कोबाई सो रहे टाउन सर अभी कोबाई सो रहे टाउन गोल्ड लैंड टूट लाए दो अरे पम्मा लुटिया का अल्लाह के इबादत गोलो ने तू पिया उठे ठीक ही टूट ने टूट ने रो इमाम लाई से बने सात रहमतुल्लाह ही अलैहि तकेंगा तू का बालो ले सरो टिपो को बदूले में ती हुआ सुबह तू का टाउन मोटा दो आले जब ले अभी कोबाई को याव दो टिपो को का नमाज पाने रे नमाज पा पीरे नौ पाई माँ तू दुआ लो रे दुआ लौटे अखामा तू प्रथमा उदों बा लौटे ले सरो या रब या रब या रब सो बीरो अरे लो सकलों तो उनका तू
ยุสโซไลเดโดอามาลีซาดเมซุเมียครับโดอาซอกโดอาซอราก็อะริโลอะยาဖြစ်တယ်บะซักก็ပြောနေတဲ့အရာလားနှလုံးသားတွေကပါတဲ့အရာလားဆိုတာကလူတွေကခံစားမိတယ်ဆိုတော့နှလုံးသားတွေကနေလာတဲ့အတန်ဆိုတာကတကယ်ခံစားချက်ပါတဲ့အတန်မျိုးဖြစ်တယ်ဆိုတော့အီမမ်လိုက်ဆေဘနီဆာအဒရာဟ်မတူလာယအလိုက်တခင်ကဘာပြောတယ်လဲဆိုတော့သူ့ရဲ့ဒီယာရပ်ဦးကျွန်တော်မျိုးကိုမွေးမြူဖန်ဆင်းတော်မူသောအရှင်အဲ့ဒီစကလုံးလေးကိုသူ၃ချိန်ရွတ်လိုက်တာကတည်းကကျွန်တော်ထင်တယ်သူအသက်ထွက်သွားတော့သူချက်ချင်းကိုပဲအလအမိတ်ခံသွားတော့မယ်ပုံစံမျိုးကိုကျွန်တော်အဲ့ဒီလိုမျိုးကျွန်တော်ခံစားလိုက်ရတယ်အဲ့ဒီလောက်အထိသူ့ရဲ့ဒီစကလုံးရွတ်ဆိုမှုမှာအသက်ပါတယ်ဆိုတော့တခါပြန်ပြီးတော့ယာရပ်လို့ပြီးတဲ့အခါမှာသူကယာအလ္လာဟ်ယာအလ္လာဟ်ယာအလ္လာဟ်အဲ့ဒီလို၃ခေါက်ဆိုတယ်အဲ့ဒီလို၃ခေါက်ဆိုပြီးတဲ့အခါမှာလည်းပဲကျွန်တော်ထင်တယ်ဒီလိုဆုံးသွားတော့မယ်တခါပြန်ပြီးတော့အဲ့ဒီလိုယာအလ္လာဟ်လို့ပြောပြီးတဲ့နောက်ပိုင်းမှာယာရဟ်မန်ယာရဟ်မန်ယာရဟ်မန်အဲ့ဒီအရာကိုလည်းသူ၃ခေါက်ဆိုတယ်ပြီးတဲ့အခါမှာယာအရဟမရာဟီမင်ယာအရဟမရာဟီမင်ယာအရဟမရာဟီမင်ဆိုပြီးတော့၃ခေါက်ဆိုတယ်ဆိုတော့ इमाम လိုက်စ်ဘနီဆာဒရာမတူလာအလိုက်တခင်ကဘာမရှိတယ်လဲဆိုတော့အခောက်တိုင်းအခောက်တိုင်းမှာတော့ကျွန်တော်တွေးမိတဲ့ဒီပုဂ္ဂိုလ်ဒါဖတ်ပြီးအလမိတ်ခံသွားတော့မှာအလောက်ထိသူ့ရဲ့ခံစားချက်တွေပါနေတယ်သူကသူချုံနေတဲ့စကလုံးတွေပါဆိုတော့ကပြီးတဲ့အခါမှာဒီပုဂ္ဂိုလ်ကဒွါလုပ်တယ်ဘာဒွါလုပ်လဲဆိုတော့ယာဘာရီတာလာလက်ရှိအနေထားမှာကျွန်တော်အတွက်အရာနှစ်ခုလိုအပ်နေတယ်အဲ့ဒီအရာနှစ်ခုကိုအလားဖြည့်စီပေးပါတစ်ခုကပါလဲဆိုတော့ကျွန်တော်အတွက်ကိုအစားအသောက်အနေနဲ့ကျွန်တော်လောလောဆယ်ဆုံမလွန်သည့်လိုအပ်နေတယ်ကျွန်တော်ကိုအလားဆုံမလွန်သည့်ခြင်းမြတ်မှာလောလောဆယ်ကျွန်တော်ရဲ့ဒီအဟရမ်ကဒီအဟရမ်အစားဟတ်ကျင့်စဉ်ဆောင်ရွက်မှာဖြစ်တဲ့အတွက်ကျွန်တော်အတွက်အဟရမ်အစ်စ်တစ်စုံလိုအပ်နေတယ်အလားဘက်ကနေအဟရမ်အစ်စ်တစ်စုံပေးပါအလားဒီကနေတောင်းလိုက်တာလေးစားတယ်မေဆွေများခင်ဗျာဆိုတော့ဒါကအလာဝလာရီအလာကအချက်တော်တွေရဲ့အမှုအချင်းဖြစ်တဲ့ဒီလိုမျိုးလှုပ်ရမျိုးကိုကျွန်တော်တို့လူသားတိုင်းနဲ့လိုက်လို့မလွယ်ဘူးဒီကနေ့ကျွန်တော်တို့ပြောကြတဲ့ဟာအလာဒီကနေတောင်းမယ်အလာစီကနေအလာပဲပေးနိုင်တဲ့ဒါတွေအားလုံးကျွန်တော်တို့လက်ခံရမယ်ပြီးတဲ့အခါမှာအလာဒီကနေတောင်းဖို့အတွက်ကျွန်တော်တို့မှအဲ့ဒီလိုအရေးချင်းခေါင်းနေလဲရှိမှကျွန်တော်တို့ဒီသူတော်စင်ကြီးတွေလိုမျိုးကျွန်တော်တို့တောင်းတဲ့အဆင့်မျိုးကျွန်တော်တို့ရမယ်အခုအချိန်မှလူတယောက်ကသွားပြီးတော့ဟလာဒါရီကိုအားကြပြီးတော့ဟာအကျင့်တို့တော့မှအလာတီကနေတောင်းတာပဲကျန်လေးစားနေမိတ်ဆွေများခင်ဗျာဘာမှဟလာအထောက်ဟိုဘလို့မှဘာမှအကြောင်းခံနေမရှိဘဲနဲ့ဒါလည်းအလာတီတောင်းနေချင်းအလာဒါလည်းချပေးလိုက်တဲ့ကျန်လေးစားနေမိတ်ဆွေများခင်ဗျာကျွန်တော်တို့မှတို့လိုအရေးချင်းရောရှိပြီလားဒါမေးဖို့လိုတယ်လူတစ်ယောက်ကသားသမီးတစ်ယောက်ကလူတစ်ယောက်စီမှာသားသမီးနှစ်ယောက်ရှိတယ်ဆိုရင်ကလေးနှစ်ယောက်ရှိတယ်ဆိုရင်တစ်ယောက်ကမိဘရဲ့အရေးအခြေကိုကြည့်ပြီးတော့အရေးအခဲကိုကြည့်ပြီးတော့မှမိဘကနှုတ်ကနေပြောစရာမလိုအောင်အဲ့ဒီလိုမျိုးတာဝန်ကျေပြွန်းတဲ့သားသမီးနဲ့အကောလုံးဣတိမရွေးအကုန်လိုက်ပြောဆိုပြီးတော့မှဟလာအရေးပြတဲ့အကောင်မမြင်ဘာမှလည်းနည်းနည်းမှလည်းမိဘကိုအကူအညီမပေးဘာတစ်ခုမှနားလည်မှုမရှိတဲ့သားသမီးမျိုးနဲ့ရှင်ရင်ဒီမိဘဖြစ်တဲ့သူကသူ့ရဲ့အရေးအခြေကိုကြည့်ပြီးတော့သူ့စကားကိုဣတိမယွင်နားထောင်တဲ့သားသမီးနဲ့ပတ်သက်လာပြီဆိုရင်အဲ့သားသမီးတောင်းစရာတော့မလိုသားသမီးဘာလိုချင်တယ်အဲ့ဒီလိုချင်တာကိုအဲ့ဒီမိဘကအလိုလိုပေးလိုက်တယ်ဆိုတော့ကျွန်တော်တို့ဒုနီယာမှာတော့မှလူသားတွေထဲမှာဒီလိုဆက်ဆံနေဆိုရင်မိမျက်တော်မူသောအလ္လာဟ်မြတ်ကလည်းမိမိရဲ့အချစ်တဲ့နှစ်သက်တဲ့ဘန္တာတွေမှာလည်းအလ္လာဟ်ဒီလိုဆက်ဆံတယ်အလ္လာဟ်ရဲ့အချစ်နှလုံးသားထဲမှာအပြည့်ရှိတဲ့လူတွေအတွက်မြင့်မြတ်တော်မူသောအလ္လာဟ်ရှိမက်ကသူတို့ကိုဘာအစဘမှအကြောင်းကမှမရှိဘဲနဲ့လည်းအလ္လာဟ်ပေးနိုင်တယ်သို့တော်လည်းပဲကျွန်တော်တို့လူအပြစ်သားတွေအတွက်ကတော့လေးစားတဲ့လူချင်းမဲအပေါင်းတို့ခင်ဗျာအဲ့ဒီလိုအစ်စ်မျိုးရဖို့အတွက်ကျွန်တော်တို့အများကြီးကြိုးစားရလိမ့်မယ်အဲ့တော့အခုနောက်စကားလေးကိုပြန်ဆက်ရရင်ဟဇရတ်ဆာဒ်လိုက်စ်ဘနီဆာဒ်ရဟမတူလာဟီအလัยကဘာမရှိတယ်ဆိုတော့ကျွန်တော်ဒီပုဂ္ဂိုလ်ကိုကြည့်နေတယ်ကြည့်နေတဲ့အချိန်မှာသူဒီသူကတောင်းလိုက်တယ်ကျွန်တော်ဆုမလွန်သည့်လိုတဲ့ကျွန်တော်အဟရမ်ကချုံတယ်ကျွန်တော်တစုံလိုတယ်လို့ပြောတဲ့အခါမှာကျွန်တော်သူ့ကိုကြည့်နေတော့မှရှိသေးတယ်ခဏလေးတော့သူ့အရှိမအဲ့ဒီနှစ်ခုကအစင်းသစ်ပဲတဲ့ဆုမလွန်သည့်လည်းရောက်လာတယ်အဝတ်လည်းရောက်လာ
ောက်လာတဲ့အခါကျတော့ကျွန်တော်လည်းတော်တော်အံ့ဩပါတယ်အဲ့ဒီအချိန်မှာဒီပုဂ္ဂိုလ်ကကျွန်တော်အနောက်မှာရှိနေတယ်ဆိုတာကိုသူသတိရတယ်ရပြီးတော့ကျွန်တော်ကိုစားဖို့ခေါ်လိုက်တယ်လာစားဆိုပြီးတော့ပြောတယ်အဲ့တော့ဆုံလုံသီးကိုကျွန်တော်စားတဲ့အခါမှာဆုံလုံသီးမှာအထက်မှာအဆီမပါဘူးနောက်တစ်ခုကဒီဆုံလုံသီးရဲ့အရသာကကျွန်တော်တခါမှမဟာမစားဘူးအရသာမခံဘူးတဲ့အရသာမျိုးနဲ့ကျွန်တော်တခါမှမမီးဆန်းဘူးတဲ့အရသာမျိုးနဲ့အဲ့ဒီလိုဆုံလုံသီးကိုကျွန်တော်အဲ့ဒီမှာစားခဲ့ရတယ်တဲ့ဆိုတော့ကျွန်တော်ဆုံလုံသီးစားတယ်စားပြီးတဲ့အခါမှာဒီပုဂ္ဂိုလ်ကြီးကကျွန်တော်ကိုဗာပြောတယ်ဆိုတော့ငါအဲရမ်လဲမယ်အဲ့တော့မိဟိုဘက်ကိုလှည့်နေလိုက်မင်းကြောပေးလိုက်ဒီဘက်မှာငါအဲရမ်လဲမယ်ဆိုပြီးဝင့်မယ်ဆိုပြီးတော့ပြောတယ်ပြောတဲ့အခါမှာလည်းကျွန်တော်ကလည်းကြောပေးပြီးနေလိုက်တဲ့ဒီပုဂ္ဂိုလ်ကအဲရမ်နေပါလေလဲလိုက်တယ်လဲပြီးတဲ့အခါမှာသူ့ရဲ့အဲရမ်အဟောင်းကိုသူချွတ်လိုက်တယ်ဒီအဲရမ်အဟောင်းပခုံးမတင်ထားတယ်အဲ့တော့တင်ပြီးတဲ့အခါမှာသူကအရှိကနေသွားတယ်ရှိကတော့ကျွန်တော်ကလည်းသူ့အနောက်ကနေလိုက်တာဘာလို့လဲပေါ့အခုတတိဘာလို့လဲမသိရသေးဘူးအနောက်ကနေလိုက်တယ်လိုက်ရင်လိုက်ရင်လည်းလမ်းမှာလူတစ်ယောက်နဲ့တွေ့တော့ဒီလူတစ်ယောက်ကဒီပုပ်ကူကြီးကိုလှမ်းကြည့်လိုက်တော့အဲရမ်လည်းဝတ်ထားပြီးသားနောက်ထပ်အဲရမ်တစ်စုံကလည်းပခုံးမတင်ထားတယ်ဆိုတော့ဒီပုပ်ကူကြီးကိုပြောတယ်ဟဇရတ်ဆရာကြီးပေါ့ကျွန်တော်ကိုဒီအဲရမ်လေးပို့ရင်ပေးပါကျွန်တော်အတွက်အဲရမ်လိုအပ်တယ်လို့ပြောတော့ကောင်းပြီအဲ့ဒါဆိုယူသွားဆိုပြီးတော့သူကပေးလိုက်ပေးလိုက်တဲ့အခါကျတော့ဟဇရတ်လိုက်စ်ဘ်နေဆာဒရာမတူလာရီအလိုင်းတခင်ကအခုအဲရမ်ယူသွားတဲ့လူနောက်ကိုပြန်လိုက်တယ်။ဘာကြောင့်ဆိုတော့အရန်ဟိုဘယ်လိုခေါ်မလဲအရှိန်အဝါကြီးမားတဲ့လူတယောက်ကိုဓာတ်ရိုက်ဘယ်သူမှစကားမပြောရဘူးလေ။အဲ့တော့ဒီဆရာကြီးရဲ့သူ့ရဲ့ကရာမတ်တွေသူ့ရဲ့ဒီဟလာအလာဘကနေသူ့ကိုပေးထားတဲ့ဒီအရေးချင်းတွေကိုကြည့်ပြီးတော့မှသူ့ကိုဓာတ်ရိုက်စကားပြောဖို့သူအရန်ဝင်လေးနေတယ်သူဟိုတဘောကသူအရန်ပဲသူရှိန်နေတယ်။အဲ့တော့ဟိုပုဂ္ဂိုလ်နောက်ကိုလိုက်တယ်ဟိုပုဂ္ဂိုလ်နောက်ကိုလိုက်တော့ဟိုပုဂ္ဂိုလ်ကိုမေးတယ်ဘိုင်းခမားကိုဒီကိုအဲရန်ပေးလိုက်တဲ့ပုဂ္ဂိုလ်ကြီးကဘာလုပ်လဲဆိုတော့ဟိုပုဂ္ဂိုလ်ကပြောတယ်ဟာခမားသူ့ကိုမသိဘူးလားတဲ့ဟာကျွန်တော်တကယ်မသိဘူးသူအနောက်မှာကျွန်တော်ထိုင်နေသူအလတ်ထမမှာဒူအာလုပ်တယ်ဟာလာအခုနကျွန်တော်ပြောတဲ့အဲဒီအဲရမ်နဲ့ဒိုနီလကောင်မဲ့ဆုံလုံသီးဒီပါလေးကြာလာတယ်ကျွန်တော်တော့ဆုံလုံသီးစားခဲ့ရတယ်ဒါပေမဲ့သူဘာလုပ်လဲကျွန်တော်မသိဘူးအဲ့တော့ဟိုပုဂ္ဂိုလ်ကပြောလဲဆိုတော့အဲ့လိုက်စစ်နေစသရာမတူလာရလေတခင်ကို။အော်တခင်ကမသိဘူးလားတဲ့။ဒီပုဂ္ဂိုလ်ကတဲ့ဟဇရတ်အီမမ်ဂျာဖာဆာဒစ်ရဟမတူလာရလေတခင်ဖြစ်တယ်တဲ့။ဟဇရတ်အီမမ်ဂျာဖာဆာဒစ်ရဟမတူလာရလေတခင်ဖြစ်တဲ့ဟဇရတ်အီမမ်ဘာကရဟမတူလာရလေတခင်ရဲ့တားဖြစ်တယ်။ဟဇရတ်အလီရဒီအလာဟူတာလာအန်တခင်ရဲ့မျိုးဆက်ထရဖြစ်တယ်။ကိုရိုမြတ်ကြီးဆလ္လာလေးဝဆလမ်ရဲ့မျိုးဆက်ထရဖြစ်တယ်။ကိုရိုမြတ်ဆလ္လာလေးဝဆလမ်ရဲ့ဟလာမြစ်တော်မယ်တီတော်မယ်အဲ့ဒီလိုသွားတော်တယ်ဆိုတော့ဒါကကိုရမေဆလ္လာဟူအလัยဟီဝဆလမ်ရဲ့မျိုးဆက်ထဲကနေပြီးတော့မှလေးစားတယ်မိတ်ဆွေများခင်ဗျာဒီလူပုဂ္ဂိုလ်တယောက်ကိုမြင့်မြတ်တော်မူသောအလ္လာဟ်ရှင်ရဲ့ဒီတော်တော်စင်တစ်ပါးကိုအလ္လာဟ်ချီးမြှင့်လိုက်တာဆိုတော့သူ့ရဲ့မျိုးရိုးကိုလည်းကြည်ုံလေးသူကတမန်တော်ရဲ့မျိုးရယ်ဒီကနေ့ရှီယာရဲ့ဌာမမှာဆိုလို့ရှိရင်ဒီကျွန်တော်တို့အီမမ်ဇိုင်နုလ်အာဘီဒီနီအီမမ်ဘာကီရ်ဒီအီမမ်ဟာလာဂျာဖာဆာဒီကရမ်တူလာအလัยဟီဒီပုဂ္ဂိုလ်တွေအားလုံးကိုသူတို့အီမမ်ဆနပါအနေနဲ့လက်ခံကြတာဆိုတော့အင်မတန်တကယ်လည်းပဲအရေးချင်းနဲ့ပြည့်ဝတဲ့အလရဲ့အချက်တော်တွေဖြစ်တဲ့အလရဲ့ဘန်သာတွေဖြစ်တယ်ဆိုတော့ဒါကြောင့်မလို့အဲ့ဒီလိုအရေးချင်းကောင်းတွေရှိဖို့ဆိုတာကအဲ့ဒီလိုအမှုအချက်ကောင်းတွေလည်းလိုအပ်တယ်အလဘကနေအဲ့ဒီလိုပေးကမ်းမှုတွေကိုခံစားခြင်းနဲ့ဆိုရင်အလနှစ်သက်တဲ့ပုံသဏ္ဍာန်မျိုးနဲ့လည်းကျွန်တော်တို့နေတတ်ဖို့လိုအပ်တယ်လေးစားတဲ့မိတ်ဆွေများခင်ဗျာဒါကြောင့်မလို့ကျွန်တော်တို့အားလုံးကိုမြင့်မြတ်တော်မူသောအလ္လာဟ်ရှင်မြတ်အခုနကျွန်တော်တင်ပြခဲ့တဲ့အရေးချင်းသုံးခုစလုံးပေါ်မှာပြည့်ပြည့်ဝဝအမှန်လုံနိုင်တဲ့တောဖစ်ဆာပေးသနာတော်မူပါစေကျွန်တော်တို့မိတ်ဆွေတို့အားလုံးကိုဟာလာပြောရုံနားထောင်ရုံတတ်တတ်မဟုတ်ဖက်နဲ့ကျွန်တော်တို့ရဲ့လက်တွေမြောက်တိုက်တိုင်းမြင့်မြတ်တော်မူသောအလ္လာဟ်ရှင်မြတ်လက်ခံတဲ့အလ္လာဟ်ရဲ့အချစ်တော်ဘန္တာများအဖြစ်လက်ခံသဘောတူတော်မူပါစေဝါခီရူတာဝါနာအလ်ဟမ်ဒူလ